အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညမှာတော့ပရိသတ်များအတွက်ခမောင်းမင်မော်ကတဆေလီမယားဆိုတဲ့လျှို့ဝှက်စမ်းကျဲဝတ္ထုတူဇာလံလေးကိုအတန်ထွက်ဇာလံအဖြစ်အစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီဇာလံလေးကတော့စာရေးဆရာကြီးဖူကျော်ရေးသားခဲ့တဲ့ဇာလံကောင်လက်ရာမုံလေးတစ်ပုဒ်ပဲဖြစ်ပါတယ်ဟုတ်ကဲ့ဇာလံလေးကိုစတင်လိုက်ရအောင်နော်အချိန်ကတော့တန်ငယ်ကောင်းချခြင်းပဲရှိသေး။တစ်ခုတ်ဝါခုတ်ပြန်တဲ့သူတွေတောင်ထမင်းစားရမပြီးကြသေးတဲ့အချိန်။ဂျွာနဲ့ဝေးတော့ရာဆင်းကိုင်းဆင်းပြန်လာကြတဲ့သူတွေတောင်ဂျွာရဲ့ရောက်ခါစားရှိပါသေးတယ်။ဆက်နိုင်ရင်နဲ့တွေ့ရင်တော့ည9နာရီကျော်ကျော်အချိန်ဖြစ်ပါတယ်။ထို့အချိန်မှာပဲကျွန်တော်တို့ရာတောင်ရွာနဲ့ကွင်းကြီးရွာအကြားမှာရှိတဲ့ခမောင်းချောင်းဘက်စီကနေလူတယောက်ဟာကဲပါယူပါအော်ဟစ်ပြီးတော့ဂျွာထဲကိုပြေးဝင်လာပါတယ်။ငေးတံပအောင်အော်ဟစ်ပြီးဒုံဆိုင်ပြေးလာတဲ့ထိုးသူကိုကျွန်တော်တို့အိမ်သားအယောက်မှာဗာကြီးထွန်းနဲ့လူကြီး၄-၅ယောက်ကဝိုင်းဖက်ဆွဲဖမ်းထားကြပါတယ်။ဒီတော့မှပဲအော်ဟစ်ပြေးလာသူဟာအေးဆောင်ဆိုတဲ့သူမှန်းသိကြရပါတယ်။အေးဆောင်ရဲ့အထိတ်တလန့်အော်တန်ကြောင့်တရွာလုံးအော်အော်တောင်းနှင်းဖြစ်ပြီးမိတို့ကိုစီဓာလှန်ကိုစီနဲ့ရောက်လာကြသူတွေကလည်းကျွန်တော်တို့အိမ်သားမှာရှုပ်ရှက်ခတ်သွားပါတယ်။အေးဆောင်ကိုတယောက်တစ်ပေါက်ဝိုင်းပြီးတော့မေးမြန်းကြပါတယ်။ဟစ်ကောင်အေးဆောင်ငမ်းမွေလိုက်လို့လားကြားတွေ့လို့လားဘာမြင်ခဲ့လို့လဲ။ကြားမဟုတ်ဘူးဘာကြီးထွန်းဟိုဘာကြီးထွန်းရဲ့အမေကိုအေးဆောင်ကချက်ချင်းအပြေမပေးနိုင်သေး။အမောဆူပြီးတော့ဟောဟဲလိုက်ပြီးစကားကရှေ့ဆက်မရဖြစ်နေပါတယ်။ဒါကိုဘာကြီးထွန်းကစိတ်မရှိပဲဘာဟုလဲကွာမြန်မြန်ပြောစမ်းပါ။မွေပါကင်းပါဆိုလဲမြန်မြန်နှိမ်နှင်းရအောင်ပေါ့။ကြားမဟုတ်ရင်လည်းဘာကောင်းလဲဒီလိုမျိုးတော့အေးဆောင်ကခမောင်းချောင်းနာကတဆေလီမယားဗျဟေးရွာမှာဩစာအကြီးဆုံးဖြစ်တဲ့ဗာကြီးထွန်းရဲ့ပါဇက်ကဟေးတလုံးထွက်သွားပါတယ်ကျန်လူတွေကတော့တပ်ပြင်းကိုစီချလိုက်မိကြပါတယ်ခမောင်းချောင်းကတဆေလီမယားမင်းကိုကိုထင်ပြတာလားကိုထင်ပြတာမဟုတ်ဘူးဗာကြီးထွန်းခမောင်းမင်ထက်ကနေကျွန်တော်ခေါင်းပေါ်ဗျိုင်းလူခုံချတာဗျကန်တီလို့လွတ်ယုံလေးတင်မျက်နှာတော့လေဟတ်သွားတော့ကျွန်တော်လည်းလန့်អော်ပြီးပြေးရတာပေါ့ယခုတည်းတကူလုံးတဆက်ဆက်တုံပြီးချွေးသီးချွေးပေါက်တွေပြန်နေတဲ့တုံလှုပ်ခြောက်ခြားနေတော့အေးဆောင်ကိုကြည့်ပြီးတော့ဓာတ်ထန်လှန်ထန်ပြေးလိုက်လာကြတဲ့လူတွေဟာလဲခမောင်းချောင်းကတဆီလင်မယားဆိုတဲ့အတွက်ကြောင့်အားလုံးကြက်သီးဖြင်းဖြင်းထထွားကြရပါတယ်အေးဆောင်អော်ပြေးလာတာကသူတို့တွေထင်ကြသလိုမွေမဟုတ်ကြားမဟုတ်ဝန်မဟုတ်ပဲတစီတရေဖြစ်နေတဲ့အပေါ်မှာသူတို့ကပူပြီးတော့တုံလှုပ်ချောက်ချသွားကြပါတယ်။ဘာကြောင့်လဲဆိုတော့ရခင်ကဒီလိုကြင်ကြံတနံတခါမှမချောက်ဘူးတဲ့ခမောင်းချောင်းကတစီလင်မယားဟာအေးဆောင်ကိုဘာကြောင့်များယခုကဲ့သို့လိပ်ပြစင်မတက်ချောက်လှန့်လိုက်ပါလိမ့်လို့အတွေးတွေပွားနေကြလို့ပါပဲ။ကျွန်တော်တို့ရဲ့တောင်ရရွာကြားနဲ့ကွင်းကြီးရွာကြားမှာခမောင်းမင်ကြီးတပင်ကိုအစွဲပြုပြီးခမောင်းချောင်းလို့ခေါ်တဲ့ချောင်းငယ်တစ်ချောင်းရှိပါတယ်။ထိုးချောင်းငယ်ကຫນွေနဲ့ສောင်းມາရေຄັ້ນ6နေပြီးມູရင်းဆိုရင်ရေရှိပါတယ်ကျွန်တော်တို့ຢາຕောင်ຍွာနဲ့ກွင်းជីຍွာကိုຕ້ວຍရင်ထိုးချောင်းကိုဖြတ်ຕ້ວຍရပါတယ်ဖြတ်ຕ້ວຍရတဲ့ລ້ານບໍມາຄະມ້ອງບິນជីຕະບິນກະຊິລຸຫນີပါတယ်ເອີ້ດີຄະມ້ອງບິນជីກູອ쇠ປິບີດໍແລ້ວຄະມ້ອງຊောင်းລູຂໍຈາຈင်းဖြစ်ပါတယ်ထိုးຄະມ້ອງຊောင်းရဲ့ຄະມ້ອງບິນជីບໍມາຕະສີລິມຍາຫນະກອງຊິແດລູຍွာຕູຍွာຕາອ່າລົງຍົງຈີຖ້າຈະပါတယ်ລາໄມຍາດີມາထိုးລ້ານກະဖြတ်ຕ້ວຕູໃດတဆီလင်မယားရဲ့စကားတီတူပြောနေကြသံတချင်းဆိုနေကြသံရေမောပျော်ရွှင်နေကြသံတဦးနဲ့တဦးအော်ခေါ်နေကြပြီးတော့ရံဖြင့်ငိုယူနေကြသံအဆရှိသည်တို့ကိုကြားကြရတယ်လို့ဆိုပါတယ်တို့တဆီလင်မယားဟာလွန်ခဲ့တဲ့ကျွန်တော်တို့အဖီးလက်ထက်လောက်ကကျွန်တော်တို့ရဲ့ရာတောင်ရွာသားမောင်လှဦးဆိုတဲ့သူနဲ့ကွင်းကြီးရွာသူမတ်ညိုတို့ဖြစ်ကြပါတယ်သူတို့သမီးအစား2ယောက်ကနှစ်ဖက်မိဘတွေသဘောမတူကြတဲ့အတွက်ထိုးချောင်းနာမှာရှိတဲ့ခမောင်းမင်ကြီးဘော်ကနေပြန်တူဆွဲကြွချတေပွဲဝင်သွားကြတယ်တဆီလင်မယားဖြစ်နေတယ်လို့ဆိုပါတယ်ယခုထိုးတဆီလင်မယားကကွင်းကြီးရွာကိုလူပြိုလှဲ့သွားတဲ့အေးဆောင်ရဲ့ကိုဘော်ကိုလင်မယားနှစ်ယောက်စလုံးပြန်တူခုံချပြီးခြောက်လှန့်လိုက်တယ်လို့ဆိုတော့လူတွေကပူပြီးတုံလှုပ်သွားကြပါတယ်ယခင်ကတော့အတန်နဲ့သာခြောက်တဲ့တဆီလင်မယားကအခုတော့အေးဆောင်ရဲ့ကိုဘော်ကိုခုံချပြီးခြောက်တာဟာအေးဆောင်ရဲ့လက်ပြကိုနှုတ်ယူခြင်းဖြစ်မယ်လို့တီတိုတီတိုဝေဖန်ကြပါတော့တယ်တို့အခါမှာကွင်းကြီးရွာမှာချစ်သူရှိနေတဲ့တာယကန်ရှင်အေးဆောင်ဟာခရောင်ချောက်ချားဖြစ်ပြီး
စကမေးပြင်ဖြောင့်ဖြောင့်မရတော့အောင်ဖြစ်လို့နေပါတယ်။ဒါကိုပဲမိမတချို့ကလည်းဝင်ပူးနေပြီးအေးဆောင်ရဲ့လက်ပြာကိုနှုတ်ယူသွားရင်ကွင်းကြီးရွာမှာရှိတဲ့အေးဆောင်ရဲ့ရီစာနှင်းဤကိုလွဲပါမလားအဆရှိသဖြင့်တယောက်တစ်ပေါက်ပေါက်ပေါက်ဖောက်လိုက်ကြတဲ့အခါမှာတော့ကျွန်တော်တို့အိမ်သားမှာအေးဆောင်ရဲ့အမညမတွေရဲ့ငိုတန်ကပွက်ပွက်ညံသွားပါတော့တယ်။ထို့အခါအေးဆောင်ကိုခြောက်လိုက်တဲ့တစီလင်မယားရဲ့ပြဿနာကတောင်ပေါ်ရွာမှာဆေးမြေရောင်းရန်ရောက်နေတဲ့ကျွန်တော်တို့အဖိုးလေးစီကိုဆက်ရောက်လာပါတယ်။အဖိုးလေးကတောင်ပေါ်ရွာမှာနေပြီးမုတ်ဆိုးအလုပ်ကိုလုပ်သလိုဆေးပင်ဆေးမြေလည်းကင်ပါတယ်။နွေကြိုကမုံတစ်ကြဘူးတောလျှောက်ပြင်အဆရှိတာတွေကိုရွာစဉ်လေလျောင်းချသူလည်းဖြစ်ပါတယ်။ဒါကြောင့်အေးဆောင်တို့မိဘနှစ်ပါးကအဖိုးလေးကိုတတ်နိုင်ရင်လုပ်ပါဦး။ကျွန်တော်ကျမတို့မှဒီသားလေးတစ်ယောက်ပဲအားကိုးအားထားရှိပါတယ်ဆိုပြီးရှေခိုးဦးတင်တောင်းပန်ကြပါတယ်။အဖိုးလေးကလည်းအဲ့ဒီနေရာကိုကျုပ်လိုက်ကြည့်ပါရစေလို့ပြောပြီးကျွန်တော်ရဲ့အဖေကိုမိတုပ်ထွန်ခိုင်းပြီးတော့လိုက်သွားဖို့ပြင်ပါတယ်အဖိုးလေးကျွန်တော်လဲလိုက်မယ်ဗျဟာဒါခလေးကိစ္စလားလူကြီးတွေအလုပ်နင်ကဘာဝင်ရှုပ်ဘူးလို့လဲအမေကကျွန်တော်ကိုစူပါတယ်အဖိုးလေးကတော့ငါမြေးရအဖိုးလေးချေရနေမဲ့လူပဲလိုက်ပါစေလေလာလာမြေးလေးလိုက်ခဲ့ထုတ်ခဲ့သူခေါ်ပါတယ်ကျွန်တော်ရဲ့အမကတော့တချို့လူကြီးများတော့လိုက်ဝုံမို့မလိုက်ဝုံမို့လုံနေကြတဲ့အထဲကိုဝင်ပါရမလားလို့ကျွန်တော်ကိုကြိတ်ပြီးတော့ဆဲဆူချိန်ပေါင်းပြီးကြံခဲ့ပါတယ်။တစီလင်မရအချောက်ခံရတဲ့အေးဆောင်ကိုတော့နေရာပြဖို့ဆိုပြီးလူကြီးသုံးလျောက်ကမနှဲကိုဝိုင်းဆွဲချုပ်ကန်ပြီးခေါ်လာခဲ့ကြရပါတယ်။တစီလင်မရခုန်ချတာဒီနေရာပဲအဖိုးလေး။အေးဆောင်ကတုန်တုန်ရင်ရင်နဲ့ပြောပြီးလက်ညှိုးထိုးပြပါတယ်။အဖေကတော့မီးတုပ်ကိုမြှောက်ပြပါတယ်။ဒီတော့အဖိုးလေးကအေးဆောင်လက်ညှိုးထိုးပြတဲ့နေရာကိုတည်တည်ချာချာကြည့်ပါတယ်အဖိုးလေးနားမှာကပ်ပါနေတယ်ကျွန်တော်နဲ့ရွာလူကြီး3-4ယောက်လည်းဝိုင်းကြည့်ကြပါတယ်အေးဆောင်ပြောတာကလည်းအမှန်ပါပဲကမောင်းမင်းအောက်မှာရှိတဲ့တဲဆူလန်းဖုံဖုံမှာဒဲအိုးဖင်နေရာထက်ကြီးတဲ့နေရာအခွက်နှစ်ခုကိုတွေ့ရပါတယ်နှွေလာဖြစ်တဲ့အတွက်ကြောင့်ကမောင်းရွက်ကြီးတွေလည်းကျွတ်တုတ်ကျဲတဲ့ရှိနေတော့ကတစီလင်မယားခုံချထားတဲ့အတွက်ကမောင်းရွက်ကြီးတွေဟာချေမွားကျိုးပဲ့နေတာကိုလည်းတွေ့ရပါတယ်။ဘေးနားမှာရှိတဲ့ခမောင်းရွက်ချောက်တွေပေါ်မှာခါချင်းကောင်တွေကိုလည်းမြင်ရပါတယ်။အဖိုးလေးကဒီနောက်တော့ခမောင်းမင်မော်ကိုမော့ကြည့်ပါတယ်။ခမောင်းမင်ကြီးကနှစ်ပေါင်း100နီးပါးတက်တန်းရှိတဲ့အတွက်အကန့်အခက်တွေဟာလူတစ်ယောက်ဖက်နီးပါးရှိပါတယ်။မိုးရေတိုက်စားပြီးတော့ကမ်းပါပြူကခမောင်းမင်ကြီးကလမ်းဘက်ကိုလည်းကိုင်းလို့နေပါတယ်။ငါထင်တာတော့ဟုတ်ပါပြီ။အဖိုးလေးကထုတ်ကဲ့သို့ပြောပါတယ်။တစီလင်မရလားအဖိုးလေးကျွန်တော်ရဲ့အမေကိုအဖေကဟဲ့ကောင်မင်းပါစပ်ပိတ်ထားစမ်းလူကြီးတွေပြောရမယ်မကြံဘူးနေရာတကားပါတယ်ထိုးကဲ့သို့လှမ်းပြီးဟန့်လိုက်ပါတယ်တစီလင်မရမဟုတ်ပါဘူးကွာတင်းခွေချက်လင်မရပါခုလာမိုက်ညာဆိုတော့ဒီကောင်လေးခမောင်းမင်မော်ကခါကျင်တုတ်တွေကိုလာစားကြတာဖြစ်ရမယ်သူတို့ခါကျင်လာစားနေတော့လူကတစ်ပင်အောင်ရောက်လာတော့သူတို့လည်းလူကိုကြောက်တာနဲ့ပဲတစ်ပင်ပေါ်ကနေပြိုင်းလူခုံချပြီးတော့လူကိုပြန်ချောက်တာဖြစ်လိမ့်မယ်။တင်းခွေချက်တွေကလူရယ်လို့မဟုတ်ပါဘူး။ဘဲကောင်ကိုဖြစ်ဖြစ်မြင်တာနဲ့ပဲသူတို့ကိုတစုံတစ်ခုလုံးမလားဆိုပြီးတော့အကြောက်လွန်တက်ကြတယ်ကွာ။ပြီးတော့အဲ့လိုအကြောက်တဲ့အတွေးတွေနဲ့သူတို့ကိုသူတို့ကရွတ်ခွေလူခွေပစ်တတ်တယ်။ပြီးတော့တစ်ပင်ပေါ်ပြန်တက်သွားတဲ့ခြေရာတွေလည်းငါတွေ့တယ်ကွာ။ခုလူတန်မီးရောင်နေမြင်ရတော့ကြောက်ပြီးဒီခမောင်းမင်ပေါ်ကတစ်ခေါင်းတစ်ခေါင်းခေါင်းနဲ့မှဒီကောင်တွေဝင်ပုံးနေလိမ့်မယ်မယုံရင်မင်းတို့မိုးလင်းတော့တက်ရှာကြပေါ့တင်းခွေချက်လင်မယားကိုတွေးကြရလိမ့်မယ်တင်းခွေချက်ဆိုတဲ့အကောင်တွေကလူတွေကိုအတန်နဲ့လဲခြောက်တက်ကြတယ်အတန်မျိုးစုံလဲမြည်တက်ကြတယ်တချို့ကကြက်တွန်တန်ကြားလို့တောချက်ကိုလိုက်ရှာတက်တယ်တောချက်တွန်တန်ကြားပြီးတော့တစ်ပင်ပေါ်မှာတောချက်ကိုမတွေ့တော့တစီခြောက်တယ်ဆိုပြီးပြန်ပြေးလာကြတာမျိုးတွေရှိတယ်ကွာတကယ်ကတင်းခွေချက်တွေပဲလူကကြက်တွန်တန်ကြားပြီမဲ့သူတို့ကတိတ်ခေါင်းနဲ့နေတာဆိုတော့ဘာကြက်ကိုသွားမြင်မှာတော့ခုလေမောင်အေးဆောင်ကခမောင်းမင်ကြီးအောက်ရောက်တော့တင်းခွေချက်တွေကလမ်းမီးခုန်ချတာဖြစ်ပါလိမ့်မယ်ဘာတစီလင်မရမှမဟုတ်ပါဘူးငါစကားမင်းတို့မယုံရင်မိုးလင်းတော့ခမောင်းမင်ပေါ်တက်ရှာကြတိတ်ခေါင်းတစ်ခေါင်းခေါင်းမှာတော့မင်းတို့ပြောတဲ့တစီလင်မရကိုတွေ့ပါလိမ့်မယ်အဖိုးလေးပြောတာကအမှန်ပဲဖြစ်ပါတယ်မိုးလင်းတော့ရွာသားကြီးတွေဟာခမောင်းမင်ပေါ်တက်ရှာကြတဲ့အခါမှာတော့တိတ်ခေါင်းထဲမှာတင်းခွေချက်အထီးအမှားနှစ်ကောင်ကိုတွေ့ကြရပါတယ်။အဖိုးလေးရဲ့ပြောပြချက်အရလာမိုက်ညတွေမှာတောင်ကျိမှတင်းခွေချက်များကခါကျင်တုတ်များရှိတဲ့ခမောင်းမင်ပေါ်လာပြီးခါကျင်စားကြတယ်လို့ဆိုပါတယ်။
ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ခမောင်းမင်ဘော်ကတစီလင်မယားဆိုတဲ့ဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ